ရှမ်းမတိုင်းဒေသကြီးအလုံမြို့နယ်ထော်လီကွေးမှတ်တိုင်အနီးမှာရှိတဲ့ထူးဒက်စီဆိုင်ဒီကနေ့မနက်၄နာရီလောက်ကဘုံးဖောက်ခွဲခံခဲ့ရပြီးမီးလောင်ပေါက်ကွဲကတဆိုင်လုံးနှိပါးပြားကျခဲ့တယ်လို့သိရပါဗျ။စစ်ကောင်စီနဲ့ဆက်ဆက်ပြီးအကျိုးတူစီးပွားရေးလုပ်ကိုင်နေတဲ့တေဇာပိုင်နဲ့ဆိုင်ဖြစ်လို့ဒီလိုဘုံးဖောက်ခွဲမှုပြုလုပ်ခဲ့တာလို့လဲ Special Task Agency of Burma SDA အဖွဲ့ရဲ့ထုတ်ပြန်ချက်အရသိရပါဗျ။၅နာရီဝန်းကျင်မှာမီးငြိမ်းသွားပြီးတော့ဝန်ထမ်းတွေကအချိန်မီပြေးလို့လွတ်သွားတယ်လို့ဒေသခံတအူးက DVB ကိုပြောပါဗျ။